အားလုံးမင်္ဂလာပါရှင်။ယမွားကျတော့ဒီဝိလိုက်တာနဲ့အရင်ဟိုမှာချက်စရာကောင်းတာစီမမုံဝဲဆက်ဒီဇိုင်းလေးဝေးပြထားပါရှင်။ဒီဒီဇိုင်းလေးကကျတော့တော်ဒီရင်ခံပြောင်းလေးကအနီမှာဆွဲသားစစ်လေးတုံးပေးထားတယ်။ကျွန်내အစင်လေးတွေကိုကျတော့အရင်စီဆွဲသားလေးတုံးမျိုးချုပ်ပေးထားတာပါရှင်။အခုဝေးပြထားတဲ့အစင်လေးကကျတော့သူကဝိလိုက်တာနဲ့လူကိုပြောမှာတွေ့လေးရသားစင်မဲ့ဒီလိုမျိုးပင့်ထောင်းစင်ဒီဇိ
ရကြတော့သူကအနောက်ခံလေးပေါ်မှာအနီရပန်းခွင့်လေးနဲ့ဒီဇိုင်းလေးပေါ်ပေးထားတာပါရှင်ဒီတစ်ခါမျိုးဝေးပြထားလေးရကြတော့သူကမိန်းကလေးဆန်ဆန်လေးနဲ့အရင်ချစ်စရာကောင်းသားစီမဲ့အယောင်လေးပါဒီအစင်လေးဆိုရင်လည်းသူကဒီလိုအနောက်ရောင်လေးပေါ်မှာအခွင့်လေးတွေကိုလည်းစတစ်ကာသားလေးနဲ့ပုံလေးပေါ်ပေးထားပါတယ်ရှင်ဒီတစ်ခါဝတ်ထားလေးရကြတော့အနှံ့ရောင်လေးရဲ့အသားရောင်လေးတွေရောပြီးတော့မှချုပ်ပေးထားတာပါဒီအစင်လေးဆိုရင်လည်းပေါ့နော်ဝေးရတဲ့အခါမှာတကယ်ထူးထူးကြီးကြီးလေးနဲ့မှအရန်ဝင်လို့ကောင်းပါတယ်အခုရင်မဝေးပြသွားခဲ့တဲ့မုံဒီဇိုင်းလေးတွေကဒီလိုသွားခန်းလားလေးမှဆိုလည်းဒီလိုမျိုးအတွန်ဝဲလေးနဲ့ချစ်စရာကောင်းတဲ့ဒီဇိုင်းလေးမျိုးလို့အများကြီးပေးကြပါအောင်ရှင်ကျေးဇူးများကြီးတင်ပါတယ်